โอเคมิงลาวะมะจรเราแม่တော့ตึดတော့อูบาခင်ဗျာကိုရေးတင်းမတော့ပြောစမ်းမလို့ပါဘူးသူကတော့ဟောဝင်းရှင်เนี่ยတတော်တူအောင်เนาะကျွန်တော်တော့ဝင်းဦးနဲ့တော့မနေ့လိုက်နေရတယ်เนาะဥဝဲဦးနဲ့တူတယ်ဆိုပေမဲ့လည်းကျွန်တော်ဥဝဲဦးအိုင်တင်နဲ့တူတာမဟုတ်ပါဘူးဥဝဲဦးနဲ့လည်းတူမှာမဟုတ်ပါဘူးဥဝဲဦးကကြတော့တင်မှာလားနိုင်ငံကျော်တရုတ်ဆောက်တရားဆိုတော့လေဥဝဲနဲ့တူအောင်စူးစမ်းနေဆဲပါဥဝဲဦးရဲ့ပုံစံလေးကြီးကြိုက်တယ်ဥဝဲအဓိကဥဝဲနှခမ်းမွေးပေါ့အော်နှခမ်းမွေးကြိုက်တယ်ကျွန်တော်အဲ့လိုမျိုးသူ့ရဲ့ပုံစံလေးကိုကျွန်တော်အရင်ကြိုက်တာငယ်တဲ့ကျွန်တော်ဟိုဟာလေးအင်ဂျင်ဖြူအောင်လင်းနေတယ်ဗာတချင်းလေးကကြာမေးရမေးတယ်လေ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 ာက်တယ်အဲ့လေကျွန်တော်အရင်ကြိုက်အဲ့ကျွန်တော်တနေ့တော့မမမွေးဟုတ်တယ်မမမွေးအရင်ကြိုက်တယ်အဲ့တော့ဦးဝင်းစတိုင်ရင်မိုက်တယ်လို့ကျွန်တော်အရင်တော့ကျွန်တော်နှခမ်းမွေးမထားဘူးအဲ့ဒါဦးဝင်းစတိုင်လုပ်မယ်ဆိုတော့အာကော်ပီလောက်တော့မဟုတ်ဘူးဗောကျွန်တော်ကိုကြိုက်တဲ့အိုင်ဒေါ်တရားရဲ့ပုံစံအတိုင်းလောက်တာဗောနော်အဲ့လိုလေးပါဘယ်အချိန်ထိထားမိလဲဆိုတော့အေးအင်းကြီးဖြစ်အောင်လဲအေးမမမိုးပါကြတယ်ကျွန်တော်ကလည်းအဲ့ဒါငယ်လေးပဲရှိသေးတယ်ကျွန်တော်အဲ့ဒါတော့အရင်ကြိုက်တယ်ဟာဝင်းဦးကျွန်တော်ပုံစံကြိုက်တယ်လို့အဲ့ရဲ့လူကပြောတယ်မင်းကလည်းဒီလောက်ခင်ပြီးမွေးလာမွေးလာတော့မှလည်းဘာလို့ဦးဝင်းဦးကိုကြိုက်နေရလဲတဲ့ဟုတ်ဘူးတော့ကျွန်တော်သူ့ရဲ့ character ကိုကြိုက်တယ်ပုံစံလေးကိုကြိုက်တယ်တဲ့မှာသူ့ရဲ့စကားပြုံးပေါ့လေမတူဘူးလေနော်တမန်လူတမန်မိသားရဲ့မတူဘူးသူပြောရလေကအန်လေးကြိုက်ပြီးတာလေဘယ်လိုလဲလဲမသိဘူးတဲ့မှာအပန်းဆိုင်ကတော့တူမှာမဟုတ်ဘူးကျွန်တော်ကတော့အခုလောလောဆယ်ကတယုတ်ဆောင်လိုက်ကိုသွားတာဆိုတော့လေနော်ကျွန်တော်တယုတ်ဆောင်ပိုင်းတော့ကျွန်တော်တူအောင်တော့စူးစမ်းပါမယ်နော်ဘာလို့ဆိုတော့အဆိုတော်တယောက်ဖြစ်ဖို့ကျွန်တော်အဆိုတော်တော့ဝါသနာမပါဘူးဗျကျွန်တော်ဝါသနာပါတယ်တယုတ်ဆောင်လိုက်ဝါသနာပါတဲ့အတွက်တယုတ်ဆောင်ပြုတ်တော့ဦးစားပြီးသွားမှာပါကိုရေးလေးမှကျတော့ကျွန်တော်ရဲ့ဆရာဟောနော်ကျွန်တော်ကိုရေးရှိအခွဲမှရှိတော့အများကြီးတင်နေရပြောဆိုတော့တာမန်လူတယောက်အနေနဲ့ကွာအတင်းမှာ shoot 20 body ဆိုရင်ပဲဆန်ပေးဝယ်လို့မရဘူးသွားကြည့်မှအတင်းမှာအဲ့လိုဂိုးတကကြီးခေါ်လို့မရဘူးကိုရေးလေးမှဆိုတာကျွန်တော်ရဲ့တင်ဆရာမြင်ဆရာပါပဲကျွန်တော်လက်တွဲခေါ်ပေးတယ်ဘယ်သွားသားဘယ်လုံးလုံးမိတ်ဆက်ပေးတယ်ဒါရိုက်တာတင်းနဲ့လည်းမိတ်ဆက်ပေးတယ် producer နဲ့မိတ်ဆက်ပေးတယ်အကုန်မိတ်ဆက်ပေးတယ်ကျတော့ဆရာပါပဲကိုတူကိုသားတောင်လိုပဲသူလည်းချစ်ပါတယ်ကျွန်တော် live လဲတာကြတော့ကိုရဲဒီမကြတော့ဟိုဝင်းရှင်နဲ့တူလို့ကျွန်တော်ကြတော့ကိုဝင်းဦးနဲ့တူလို့ဆိုပြီးတော့ live ကကြတော့လူတွေကစောက်ကြည့်ကြတာပေါ့နော်အဲ live ကိုအဲ့လိုမျိုးခေါ်ပေးလို့ကိုရဲလေးမကလည်းဒီကနေ့တော့ထက်စစ်ကျေးဇူးတင်ပါတယ်ကျွန်တော်အဲ့လိုမျိုးအဲဘာလို့ live ကလည်းကျွန်တော်တောင်ပါမှပြင်ပါတော့ပွဲစီတို့ဖြစ်နေတော့လေအဲတကယ်ကိုကျေးဇူးတင်ပါတယ်အားပေးဝယ်အားပေးတဲ့လူတွေရောနော် live လေးတက်ကြွားတော့ကျွန်တော် live တက်လွတ်တာများနေတော့ယူနေပေါ့နော်အဲ now နောက်ထပ်လည်းအများကြီးအများကြီးတွဲဖို့ရှိပါသေးတယ်နော်ကျွန်တော်တို့အားပေးကြပါအောင်လို့ပြောချင်ပါတယ်အမှုမြတ်တဘာဝတော့စေးကြရုပ်ထဲရပါပဲလေနော်ဘာလို့ဆိုတော့ကျွန်တော်ကတော့ကြိုက်ရတဲ့နေရာမှာသေုပ်ဆောင်ဖို့တည်းဆုံးမြန်ပြီးသားပါဇက်ရပဲလာလာဇက်ဖို့ပဲနေရာမင်းသားနေရာပဲလာလာကျွန်တော်ဘယ်နေရာမဆိုကျွန်တော်သေုပ်ဆောင်ပါပါဘာလို့ဆိုတော့အကယ်ဒမီအားတဲ့မင်းသားမင်းသမီးတိုင်းကအိမ်ဖို့ခန်းနေပြီးတော့မင်းသားဖြစ်သွားတဲ့လူတွေမင်းသမီးဖြစ်သွားတဲ့လူတွေအများကြီးရှိတယ်ကျွန်တော်ကတော့အဲ့လိုမျိုးဂုံပုတ်တွေမရှိဘူးကျွန်တော်တွေ့တာတော့ကျွန်တော်ကြိုက်နေရာခေါ်ရိုက်ကျွန်တော်သေုပ်ဆောင်တယ်ဘာလို့ဆိုတော့ဒီချိန်မှာကိုကအသက်ဖြစ်တဲ့အတွက်ကိုအယုတ်ကကင်မရာထဲမှာပေါ့ဖို့အကြီးကကြီးကြီးတယ်အဲ့ဒါကြောင့်ကျွန်တော်အဲ့လိုခံယူချက်တော့မရှိပါဘူးကျွန်တော်ဘယ်နေရာလာလာကျွန်တော်တယုတ်ဆောင်ပါပါအဲကျွန်တော်ကတော့အခုမှဝင်လာတဲ့အမြင့်ရတဲ့တယောက်ပါကျွန်တော်နောက်မဲ့တော့တူတောက်ဦးလို့ခေါ်ပါကျွန်တော်တေချာလေးမှပေးထားပါဦးနော်တူတောက်ဦးပါကျွန်တော်နောက်ပိုင်းအမြင့်ညာလို့အများကြီးလုပ်ဖို့ရှိပါတယ်တချင်းအခုလောလောဆယ်တော့တချင်း MDB တွေတော့ရိုက်ဖြစ်နေပါတယ်ကျွန်တော်ကြံရလေးရိုက်ဖြစ်နေပါတယ်ကျွန်တော်နောက်ပိုင်းအမြင့်ညာလို့အများကြီးလုပ်ဖို့ရှိတဲ့အတွက်ကျွန်တော်မထားပေးပါဦးအားပေးကြပါဦးခင်ဗျာဘယ်လိုပြောရမလဲဒီချိန်မှာဒီလိုချိန်ကာလကြီးမှာခွင့်ရင်းယူသလိုဖြစ်မှာလဲကျွန်တော်ကြောက်တယ်ခင်ဗျလောက်မှာပါလေနော်ကျွန်တော်စူးစမ်းနေတဲ့လူဆိုတော့ကျွန်တော်အများကြီးစူးစမ်းဖို့တော့ရှိပါတယ်ကျွန်တော်အများကြီးအားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျ